မင်္ဂလာပါနော်အားလုံးကိုကျေးဇူးတင်ပါတယ်နော်ဒီနေ့ပြောမယ့်အကြောင်းအရာလေးကနော်အားလုံးအတွက်အလွန်အကျိုးရှိတဲ့နော်အစီအရင်အကြောင်းအရာလေးဖြစ်ပါတယ်မလို့လူမျိုးတွေအတွက်ပို့ပြီးတော့ကောင်းမွန်တယ်လေဆိုတော့နော်ဖျားမှာအာတပည့်တော်ချမ်းသာရပါလို့ဤတပည့်တော်တိုက်ဆောက်ရပါလို့ဤကားစီရပါလို့ဤဆိုရဲဆူတောင်းတဲ့နော်ဆူတောင်းတဲ့ဆူတောင်းခြင်းမျိုးနဲ့တော့အဆင်မပြေနိုင်ပါဘူးနော်ဒါလေးတော့ကြိုပြောခြင်း ਨੇ အဲ့တော့ဒီဆရာမပေးမဲ့အစီအရင်ဒီမိမိလုံနေတဲ့အလုံးမှာနောက်ကနေပြီးတော့ဉာဏ်နဲ့ဝိရိယစိုက်ထားပြီးပြီကံအထောက်အပံ့လိုအပ်နေတဲ့လူတွေအတွက်အလုံးကိုထိရောက်တဲ့အစီအရင်ဖြစ်ပါတယ်နော်ဆိုလိုချင်တာကကို့မှာလှဲလဲရှိတယ်နော်ဘိန်းလဲတက်ထားတယ်တွန်းတဲ့လူတွေရှိတယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဒီဘိန်းမှာကစီမထိုးတာကြာလို့နော်စီမထိုးတာကြာလို့ဆက်စီချောစီမရှိတွန်းတဲ့လူကလည်းအဟာရမပြည့်လို့အားမရှိလို့မတွန်းနိုင်ဘူးနော်လှဲလဲရှိတယ်နော်လှဲမှာဘိန်းလဲတက်ထားတယ်အဲ့တော့ဒီလှဲကိုတွန်းနိုင်မှုအတွက်ဘိန်းကိုဆက်စီချောစီထဲ့တာ ਨੇ တူသလိုတွန်းမဲ့လူအတွက်ခွန်အားတွေเนาะတွန်းနိုင်တဲ့ခွန်အားတွေဖြစ်ဖို့အထောက်အပံ့တွေကိုပေးစေနိုင်တာမျိုးနဲ့လည်းတူတယ်เนาะဒါကြောင့်မလို့တကယ်လက်တွေ့လောက်ရမယ်မိမိကိုယ်တိုင်လက်တွေ့လောက်ပြီးတော့မှเนาะအဲ့ဒီလက်တွေ့လောက်နေတဲ့လူရဲ့နောက်ကကံအထောက်အပံ့ကိုပေးတာဖြစ်တယ်ကံဆိုတဲ့အကြောင်းဟာဘာလဲဆိုတော့အခုဆရာမတို့ဒီအချိန်မှာကိုယ်တို့အကုသို့ကံနှမျိုးလုံးရှိတယ်နော်ကိုယ်တို့ကံအင်အားကြီးမားလာလို့ရှိရင်ဘာပဲလုပ်လို့မလုပ်ဖြစ်တယ်နော်အကုသို့ကံအင်အားကြီးမားလာရင်နော်ဘလောက်ပဲစ조사조사ဇွဲလုံးလာဝရိယတွေနဲ့လုံနေပေမဲ့လို့လွယ်လွယ်ချော့ချော့တွေဖြစ်တယ်နော်ဖြစ်တတ်တယ်ပေါ့အဲ့တော့ဒါကြောင့်မလို့ဆံမက조사နေပေမဲ့လွယ်လွယ်ချော့ချော့ဖြစ်နေတဲ့လူတွေနော်နောက်တစ်ခုကကံညာဝရိညာနဲ့ဝရိယရှိနေတယ်ကံထောက်ပံ့လုံနေတဲ့လူတွေအတွက်ဒါလုပ်ရမယ့်အစီအရင်ဖြစ်တယ်အဲ့တော့မိမိကိုမိမိငါသည်ဒီအစီအရင်ကိုလည်းလုပ်မယ်เนาะဒီအစီအရင်ကိုလည်းလုပ်မယ်ဟိုကြိုးလဲကြိုးစားမယ်เนาะဝရိယလည်းစိုက်မယ်လို့ဆုံးဖြတ်ထားပြီးဒီအစီအရင်ကိုလုပ်ပါเนาะဒါဆိုရင်တော့မိတ်ဆွေတို့တကယ်ကိုအောင်မြင်မှာဖြစ်ပါတယ်เนาะဆရာမကတော့အာမခံပြီးတော့ပြောတဲ့ဟာဟိုအစီအရင်မျိုးမပေးဘူးမိမိပေါ်မူတည်တယ်ကြိုးစားဆောင်ရွက်ပါအောင်မြင်ပါတယ်เนาะအဲ့ဒီလောက်ဆိုရင်တော့မိတ်ဆွေတို့เนาะဆရာမရှိမှလာပြီးနားထောင်တဲ့မိတ်ဆွေတွေကဉာဏ်ပညာမြင့်ကြပါတယ်เนาะဒါကြောင့်မလို့နားလည်မယ်လို့ထင်ပါတယ်ဟုတ်ပြီဆရာမစပြောတော့မယ်เนาะအဲ့ဒီအစီအရင်အတွက်ကိုမိတ်ဆွေတို့ဘက်ကเนาะအရင်ဆုံးလိုအပ်တဲ့ပစ္စည်းလေးတွေကိုရှာရမှာဖြစ်တယ်เนาะလိုအပ်တဲ့ပစ္စည်းလေးတွေကိုရှာယူရမှာဖြစ်တယ်အဲ့တော့ဘာတွေရှာရမှာလဲဆိုတော့အနှစ်ပါတဲ့ဗရောက်သားเนาะအနှစ်ပါတဲ့ဗရောက်သားဆိုတော့ဆရာမကတော့နမူနာပြလို့ရအောင်ရှာပေးထားပါတယ်နော်ဒါလိုလေးပါဒါအနှစ်ကလေးပါတယ်နော်သူကပင်စည်ကြီးကိုသူကခုတ်တာတော့မဟုတ်ဘူးဒါပေမဲ့အဲ့ဒီဂိုင်းထဲမှာမှအနှစ်ပါတဲ့နော်ဟိုဂိုင်းသားအနေနဲ့ရင့်လာလေးကိုခုတ်ယူတာလေပေါ့နော်ဗထောက်သားနော်နောက်တစ်ခါအနှစ်ပါတဲ့ဩစာသားဒါလည်းဩစာပဲဩစာပင်ကတော့သူကတော်ယုံဂိုင်းမှာဆိုအနှစ်ကိုပါပြီးသားနော်ဩစာသားအဲ့ဒီနှစ်မျိုးလိုပါတယ်နော်အနှစ်ပါတဲ့ဗထောက်သားအနှစ်ပါတဲ့ဩစာသားဒီနှစ်မျိုးလိုပါတယ်အနေအထားကတော့တမိုက်လောက်ဆိုရင်ရပြီတထွာလောက်ဆိုလည်းရတယ်ပေါ့နော်တမိုက်လောက်ဆိုရင်တော့ပူကောင်းပါတယ်တထွာလောက်ဆိုရင်တော့နည်းနည်းလေးရှေ့မယ်ပေါ့နော်ဆရာမနောက်ပိုင်းဒါဆောင်ရမယ့်အရာတွေရှိလို့ပါနော်ဟုတ်ပြီနောက်တစ်ခုကဒီလိုပိတ်အနေစားလေးနော်ဒီလိုပိတ်အနေစားလေးရှာယူရမှာဖြစ်တယ်အဲ့တော့ဟုတ်ပြီအဲ့ဒီလိုရပြီဆိုရင်ဆရာမတို့ပြင်ဆင်ပုံလေးကိုဆရာမပြောပြပေးပါမယ်နော်ပြောပြပေးမယ်ပြင်ဆင်ပုံလေးကနော်ဒါပြင်ဆင်ပုံကိုအရင်ပြောမယ်နော်ပြီးမှဘာလုပ်ရမယ်ဆိုတာဆရာမပြောမယ်အဲ့တော့ပြင်ဆင်ပုံကနော်ဒီမှာဒီလိုနော်မိမိရဲ့နော်မိမိရဲ့ညာဘက်မှာနော်ပြင်ဆင်ပုံကဟုတ်တယ်မိမိရဲ့ညာဘက်နော်မိမိရဲ့ညာဘက်မှာမိမိရဲ့ညာဘက်မှာပတောက်သားကိုထားမယ်မိမိကထိုင်နေတယ်မိမိရဲ့ဘယ်ဘက်ဘယ်လက်ရှိတဲ့ဘက်ချမ်းမှာဩစာသားကိုထားမယ်နော်အဲ့လိုထားမယ်ထားပြီးရင်နော်ဒါလေးကိုနေရာချမယ်ဟုတ်ပြီโอเคနော်ဒါမြင်အောင်ဆရာမနောက်ဆုတ်ရမယ်နော်ပြီးရင်ဆရာမပန်းဖြူပန်းဝါနော်ဒါတွေက
แล้วแบบนั้นปัตตะตาตบาวะเตียก็ไปละได้กันเตียโอ้อ่ถอกปั่นปุ๊ดเลยเจ้าชิงอ่ะรีน่ะปัตตะตาหลูอัดเนาะอภิโยงปั่นต้มบุ่งโอ้พันกวนเนี่ยแท้มั้ยญาเป้มาทาเมอวายองปั่นต้มบุ่งโอ้เนาะอวายองปั่นต้มบุ่งโอ้เป้เป้มาทาเมเนาะเนาะเดี๋ยวหลูทาเมไอ้นี่นักคู่เนี่ยอนิสงส์มา เราตาเนี่ยอ้อซาดาโกไปอนิสะเข้มิรอแท้ทําเนาะอารมณ์เนี่ยแม้แท้มาเลยเนาะแท้ทําเอ้อปี้ยินดาเปลี่ยนเส้นหมดเนาะกูสว่าเปลี่ยนเส้นยะเปลี่ยนเส้นหมดไอ้นี่หลูเปลี่ยนเส้นไปตัวอีสอยิงท้องสันได้พระอาชคุมเอ้งาบาติลาคันเอ้เนาะพระอาชคุมงาบาติลาคันมีดาเนี่ยดีอสิยินนี้หาบาอสิยินเลยสรอกไส้นามณิสยะไตฐิ อสิยินဖြစ်ပါတယ်စေနာမဏိဆရာတိတ်တိအစီရင်ဖြစ်ပါတယ်စေနာမဏိဆရာတိတ်တိစေနာမဏိကျန်တိုင်းဖန်တိုင်းရက်ဆိုင်မရှိအလိုကိုပြည့်စုံနိုင်သောဆရာဆရာတို့ကောင်းခြင်းမင်္ဂလာတိတ်တိပြည့်စုံသောအချိန်အခါတိုင်းကောင်းခြင်းမင်္ဂလာကိုပြည့်စုံစေနိုင်သောအစီရင်ဖြစ်ပါတယ်เนาะ စေနာမဏိဆရာတိတ်တိအစီရင်ဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့ခုနကဘုရားရှိခိုးတဲ့ငါဘတိလခံတယ်เนาะအကုန်ပြီးသွားပြီဆိုရင်ဘုရားရှိခိုးငါဘတိလခံလို့ပြီးသွားပြီဆိုရင်ဘုရားရှင်ကိုတိုင်တယ်ပြီအရှင်မြတ်စွာဘုရားတပည့်တော်ဒီမြတ်စွာဘုရားရှင်ကိုရောညာကြည့်အောင်ဥထိတ်ထားလျက်စေနာမဏိဆရာတိတ်တိအစီရင်ကြီးအောင်စီရင်ဆောင်ရွက်ပါမိဖျား ဒါမျိုးရောရင်စီရင်မှုနိုင်ပူဇော်တော့ပူဇော်မှုတော့ကိုခံယူပေးတော်မူပါရှင်မြတ်ဗျာ။ဗျာရှင်ကိုအရင်ရှောက်ထားတိုင်တဲရမှာဖြစ်ပါတယ်။เนาะအဲ့ဒါပြီးသွားရင်ဆရာမဒီမှာလေးစာလေးနဲ့သေချာရေးထားလို့ဟိုတင့်မဲ့စာနဲ့ဆရာမပြောတဲ့ဟာနဲ့အစီအစဉ်တကျဖြစ်အောင်เนาะเนาะဆရာမဒါစာလေးဖတ်ပြီးပြောမှာဖြစ်ပါတယ်။အဲ့တော့ဒီ ဆောင်ရွက်မှုအချိန်လေးကိုလည်းဆရာမပြောဖို့မိပါဘူးပြီးရင်ပြောမယ်နော်ချိန်ရပဲချိန်လောက်ပါမယ်ဆိုတော့အဲ့တော့နောက်အဲ့ဒီလိုပြီးရင်နှစ်ပင့်နော်နှစ်ပင့်နဲ့နေရာမှာလည်းပဲဆရာမခါတိုင်းနှစ်ပင့်ကိုပြောပြထားဖို့ပါတယ်နော်မြတ်စွာဘုရားရှင်ကတော့ညကြီးကိုဥထိတ်ထားလေတပည့်တော်သည်စေနာမဏိဇယတိတ်ဒီအစီရင်ကြီးအားစီရင်ဆောင်ရွက်ပါမည်အစီရင်ဆောင်ရွက်သောအချိန်ကာလတွင် သာသနာ့ဆောင်နမင်းကြီးလေးပါးမှာစပြည့်ရန်တော်ရှင်မြတ်ပေါင်ရိယသရဇင်တော်ကောင်းသူများသောအပေါင်းเนาะအစရှိသဖြင့်မိမိဖိတ်ကြားနေကြပုဂ္ဂိုလ်တည်းအစရှိတာဒီအားလုံးဖိတ်ကြားရမှာဖြစ်ပါတယ်เนาะဖိတ်ကြားပြီးအတူတကွာစေနာမဏိဇယတိတ်ဒီအစီရင်ကြီးအားပါဝင်ဆောင်ရွက်ကြပါကုန်လို့ဆိုပြီးတော့ဖိတ်ကြားမယ်เนาะအားလုံးဖိတ်ကြားလို့ပြီးပြီဆိုရင် နမောတတ္တသုံးချိန်ဆိုရမှာဖြစ်ပါတယ်เนาะနမောတတ္တအားလုံးသိပြီသားဆရာမဆိုလို့နမောတတ္တသုံးချိန်ဆိုရမှာဖြစ်ပါတယ်အပြီးရင်တော့အဲ့ဒီမှာဓာတ်သားနှစ်ခုကဒီဘက်မှာเนาะပန်းဖြူဘက်မှာဘာတော့သားပန်းဟွာဘက်မှာရှိတာဩဇာသားเนาะဒါလေးတော့ဘက်မှန်အောင်ထားရမယ်เนาะအဲ့တော့အဲ့ဒီမှာမှာဥစွာပထမဘာလို့ရမလဲဆိုတော့ဒီပဒေါတာကို ပထောက်သားကိုလက်နဲ့ဒီလိုကင်ပြီးပဲဖြစ်ဖြစ်เนาะဒီရှေ့မှာပဲအနည်းဆုံးမှထားမယ်เนาะဒီအစီအရင်ဒီဒါတွေဒီခုနပြောဖို့နည်းနည်းလေးကြံခဲ့တယ်ဖခင်ကိုကတ်လူခြင်းမဟုတ်ပါအပွင့်တက်เนาะအပွင့်တက်အပွင့်တက်ကိုယူထားခြင်းဖြစ်တယ်เนาะငွေလားတင်စားရသောအဝါရောင်အပွင့်တက်เนาะအွှေလားတင်စားရသောအဝါရောင်အပွင့်တက်ငွေလားတင်စားရသောအဖြူရောင်အပွင့်တက် ယူထားတာဖြစ်ပါတယ်ဖခင်ကိုကတ်လှူခြင်းမဟုတ်ပါအခုဆောင်ရွက်နေတာဟာဖခင်ကိုဂါထာတော်ကြီးတင်နဲ့ဖခင်ရှင်ကိုဥထိတ်ထားပြီးပူဇော်မယ်ပူဇော်နေတဲ့အချိန်မှာဓတ္တာတွင်နဲ့စီရင်ပြီးပူဇော်မှာဖြစ်တယ်ဖခင်ရှင်ကိုပူဇော်ခြင်းဒီပူဇော်ခြင်းတသက်အဲ့ဒီပူဇော်နေတဲ့အချိန်မှာမိမိကစိတ်ညှို့ပြီးဆောင်ရွက်နေတဲ့အချိန်မှာเนาะအောင်တတ်ကိုဖြစ်စေသောပဒေါတာเนาะ
Being the body on it, today, Dredge on Sam, shame of Yarrow, no, Balawam, Suragoe, the data jam, Mata, look up at it. How be? Uza, better ma, but out dark o, no, but out dark o, Lenne, Dilo, kindly, baby, pity, not did him, Abbey, Dilo, Lenne, Lelina, Obi, Tika, and Tabby, Wobby, pity. Belle, beg out how so yamlin, Sura, no, say nominee, got out of Jigo, so yam, pity. No, say nominee, got out of Jigo, say nominee, Yeranani, Bogdam, Bogda, Yeranana, Grand Karate, Ran and Kate Bami, what the Mesa do. Say nominee, Yeranani, Demandama, Yeranana, Grand Karate, Ran and Kate Bami, what the Mesa do. Say nominee, Yeranani, Tangam, Tanga, Yeranana, Grand Karate, Ran and Kate Bami, what the Mesa do. No, Daga, but I'll doubt, then it, Tika, and you can't meet a repetit, Tita, be a repetit, so I'm a pity. Hobby, and I so be lobby, so ye, all that dog will lend a guy meet a repetit. No, let it tea tabby of it, Pippi. No, say ya, mingala, on lady, God, how do you go? Just so be, Uzoyama, pity. Uzore, chama, sega, piago, than your tayama, pity. Mimi, a cana go let Adane, Osa, Dago, or Tika in Tama, pity. Da, Dadane, Bulo, a sea, yen, pepare. No, at all, so yame, no. Say ya, mingala, on lady, God, how do ya, say ya, set go. Say ya, no, lo, say ya, no, yo. Say it, Debbie, say ya, the knee, say ya, be thee, say ye thee, say ya, dee do, say ya, dee do, say yo, the wrong. No, and aha, also thou, kind of song ya, shit. At all, also thou song ya, hello, kind me, lo, baby, so ya, not a car. But out the young guy, kind me, say nominee, cartarojigo, so may be ye, also thou, kind me, say ya, mingala, no, say ya, mingala, on thee, cartarjigo, so may. Erilo, Erilo, Erilo. A twilight, a twilight, a twilight, so do I ha. Do what? Belouti, a dayton, din, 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 nine lay, so raw. Mimiro, ah, young tema. Belouti, send up, din, piat, the lay. Bahu, din, yara, is raw. A go, Mimi, lonely, a look, woman, so jabazo. Mimi, di, yaru, to cool dread. Not yaru, to cool dread, she, you, any day. Some of my people looked hurry. Go ye a low sea boy ye address, seaman gangi to cool sweat hurry. Every seaman gangi ye damn body. Mimi Balouti, low then the less rock, so cat. Every yardu net but the dead. Oh, me a moody. Mimi Balouti, low then net, damn pole lesser, Mimi Pada, Mimi, so cat me. Dabby me a nails on a tillo, a twilight, say nominate, cartane. No, on the dee, cartago, a twilight. Saliga. Gamamo, Nasasha cop. Gamamo, Nasa chow cop. No, Mimir, send up, yam, ya, the lap. Song air, shit. No, era, song yet, be dobby, solo chain. No, Alon baby. No, Mimi, a saliga, so saliga, date and be dobby. Nasasha's on Nasasha, date and baby. Nasa chow, so Nasa chow, date and babies run it. Eddie, dead on the cuckoo. No, dead on the cuckoo, baiting the net. The lowly toe like. Not me, I don't know. I don't pay any linen to a popular and you, you are less raw. Jamma Dali did that only with Jet Chevy, Chim and Yarrow. The name on it, Georgie. I'll mean Jim Surrey, eh ah. No, the name on it, Georgie. Usa Musurrey, eh ah. The name on it, Georgie. I taught a tape. No? I'll jingle busy though, eh arrogo. Jayu Tara, hello. A young gala, Georgie, so a top man, Jesse though, the name on it, Georgie Surrey, and me young old. Did that that day, my back. But being Nasane, Shiji, a day ten are a bogolia. Eri Tadao, Lene, Delona, Baini, Nepapio, Tadao, Leneca, Miro. So down, Mamma, Hohuno, Eralio, the Ritaba, Siamagali, Shimia, Babsia, Balu, Ilu, so down now, Siamma. Oh, they be dog, oh, Siamagurang, Lemma, song yet the low, no, oh, look homely, Melosi, Jimbo, no. Yashing old Dilubuzome, Yashing at Tabian Bees, read the bomb, you Siamma Tati, Al Carawalu, the Matari Dremelo Sibau. No, or send up you. Send up you. Send up your Renia, my little Tabu, Luraga. Ah, Mimima. No, Jaru Samu were Pete Havari. Did somewhere on your massy. Mimi beat her in Wiregale Pianyabasi. Mimi Macau with Jansi Tabari, on your massy meow. Not that's about your dobby, eh? Loba, Badabi. No. They say, Yama, look at the send up you, Jindy, the Kiko on your money. No, they charge you, Sammy, sound your back. Look at the a ya a boma, send up you, Jindy, the Kiko on your neck. A date and see him today. Have you met?
Loba ne sanda piuto. No? Sanda piuchin yodi. Shema balaube. No? A chain ye dread miaswa, sound ya kebasi. Eri chain ma loba bado sanda piuchindi. Aumye mu adwe. Nam ne si the loo, matejava. No? Dajamlo samaro. Loba ma bado. Loba ma bado sura. Chichimare sumaro. Loba shiabo. I meant long get it loba ma hobu, you know? Mimma, you chini de. Nga di long any, aum ye mapi me, di long anema. Nga, no, weche. Di long anema, nga thing, nga ya lauto lude. Di thing, nga ya, ma, machine. Di long any, nga sanu mayabu. Dajang, di long any, sometime boot, chain it, quen yedi. Di thing, nga ya, no, when I boot lude, ubama, say I tell a baby people, no, go, beat a baby, cheat a baby, go, go, shajan, no baby people, so ludaga, no, at all. Eddie lobo, a coon ye tau ban, baby. ก็ชีวิตท่านอุติท่านจิมาเรซิเมงกิงตะคุอาศีเซนตะคุสามีไปผิดท่านเนี่ยสามีไปด้วยจ้องตาริแล้วลุกลงยาเรเนาะเออแล้วไกยาดูเนาะสร้างชีวิตผิดอกงสร้างยั่วลุกยาเรเนาะเซนาปิゅเรเนียมาอลุอยู่จิบาเรเนาะไอ้เซนาปิゅเรเนียมาหางาก็ลุกละสร้างเนี่ยเดี๋ยวจิยุทธาพี่มาတော့ตันอ๋อเซนาปิゅไลอุ้มเฮ้ซุไม่อยากอูเนาะเอ้อล่ะส่วนเนาะอกงลงหา ပြောရရင်တော့ကုသိုလ်တော့ဖြစ်တယ်ပေါ့เนาะဒါပေမဲ့ဘာကိုဥတီပြီးတော့လှုပ်ဆောင်နေတာလဲဆိုတော့เนาะဒါပြောရရင်အောင်ခြင်းမင်္ဂလာအောင်သိတိအစီရင်ဖြစ်တယ်ဒါကြောင့်မလို့အောင်မြင်ဖို့အတွက်စီရင်နဲ့စီရင်အောင်မြင်မှုအတွက်စီရင်တာဒီတသားเนาะဒီပိဏိစလက်နဲ့ထိကိုင်းခြင်းဒါတွေကစီရင်တော့ พระอาชญ์โอ้สัยนามณีกาถาโดเนเนาะคุณน่ะกาถาจอจีอ่ะสยะมิงคลาอ่องใต้ติกาถาโดจีเนยัสโสปูโซจินหาเอ้อปูโซจินตีตั่นဖြစ်တယ်ဒါပေမဲ့အဲ့ဒီပူโซจินကိုအကြောင်းပြုတ်၍အတုတကွာလာရောက်၍နာကြာကြာကုန်သောတမရိဝတ်နတ်မြတ်နှကောင်းနတ်အပေါင်းတို့သည်အေးပူโซจินကိုအကြောင်းပြုတ်၍ อีตาตาเราเพียงสิมันส่องแยกอัดต่อสิเย็นโนแยกถ้าเหมี่ยวอ่องเมียนหมู่ก็อถอกปั่นเป้สิหน่ายมาเด้เนาะเออพระยาရှင်ก็ปูโซได้เฉยมาดาผิดฉินลุปูโซดามะหุบเป้จีญูตระอะเป็ดเนี่ยปูโซเนี่ยมาผิดเด้ปี้ตวายเนาะดีตะตาโกอณีเป็ดเนี่ยท่มเป้ปี้เห็นเนาะเล่นเนี่ยเพ่นเนี่ยไก่เป้ปี้เห็นสันดะปุ่ยปุ่ยเด้สันดะดิอะเยจีบาเด้ เนาะอเยจีบาเรเปี้ยเปี้ยเรสันดะขึ้นมาผิดตะโลลောบะลนแก้ตอลောบะเนี่ยสันดะปุจังโกช่าออกมาผิดเนาะโอเคดาปี้ทวาปี้ส่วนเองเอ้อปี้ทวาปี้อารมณ์ปี้ปี้ปอเนาะปี้ปี้ส่วนเองดาสันดะแลปุโลปี้ปี้ส่วนเองท้องสันอันใดแม้จั่วลาเรตมะรีวะเน่ญ่ณกองณอะป้องนี่โกยะนี่พะยาศิงกรณญัจจิโกอุไถท้าเลยยอบวาตระเสปุโซแก้หยาดอ ကိုယ်တော်တို့ကိုအသေးအချလေးလေးနက်နက်အမြပေးဝေရမှာဖြစ်ပါတယ်အမြပေးဝေပေးတဲ့နောက်မမေ့မလျော့မေတ္တာခံယူရမှာဖြစ်ပါတယ်မေတ္တာခံယူတဲ့နေရာမှာကြွားရောက်လာကြကုန်သောတမရိဝတ်နက်မြက်နက်ကောင်းနက်အပေါင်းအရိယာသရစင်သရကောင်းသူမြန်လောင်းအပေါင်းအဆောင်အရှောင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်အပေါင်းတို့မှာ ပြန်လဲပေးဝေပို့တာစောက်ရှောက်တော့မေတ္တာကိုတမိတော်ဒီဝမ်းမြဝမ်းတာစွာခံယူပါယီတာဓုတာဓုတာဓုအဲ့ဒီတာဓုခေါ်တဲ့နေရာမှာတိတ်အရေးကြီးပါတယ်เนาะမေတ္တာကိုခံယူပါယီတာဓုတာဓုတာဓုဆိုပြီးတော့ဗဇက်ကအတန်ထွက်ယုံနဲ့မရဘူးတာဓုလို့တစ်ချိန်ပြောလိုက်တိုင်း ရှင်ထဲမှာလှိုက်လိုက်လဲလဲသူတော်ကောင်းတွေရဲ့စောက်ရှောက်ခြင်းကိုခံယူနေရပြီသူတော်ကောင်းတွေရဲ့မေတ္တာပို့တာမှုကိုရရှိနေပြီအဲ့ဒီမေတ္တာပို့တာမှုကိုဝမ်းမြဝမ်းသာစွာလက်ခံရယူနေပြီဆိုရဲစိတ်နဲ့တာတို့တကြိမ်ခေါ်တိုင်းတကြိမ်ခေါ်တိုင်းမှာစိတ်ညှပ်ပြီးခေါ်ရမှာဖြစ်ပါတယ်เนาะဒါမှသာတကယ်ထိရောက်ပါတယ်เนาะဘာကြောင့်လဲဆရာမတို့မှာကမစိတ်တိမရှိပါဘူး ကြွားရောက်လာကြတဲ့တမရိဝတ်နဲ့မြတ်နဲ့ကောင်းနဲ့အပေါင်းနဲ့เนาะတကယ်အစဉ်တန်းမြင့်မားသောအဆောင်ရှောင်ပုဂ္ဂိုလ်တို့သည်ကမ္မစိတ်တိရှိကြသောပုဂ္ဂိုလ်များဖြစ်ပါတယ်။
明明爷奶嘛，对杜若刚的也少少钱我，不老看有路的。杜若刚的也少少钱我压人，不老听你的玩妙多没说的。爷奶嘛，是的，谁也看有不够。干么谁的是的不够的个？明明打住口，你的车嘛，杜若个得是奶妈的。他讲打住口那个嘞，宝宝爸爸打住口钱，不弄你不得理他吧？他也几把的，喏。哎，你上月没背多少人哦？主要拉到，咱们这边那边那个那阿宝那只瓜，喏，哎呀，三面呐，喏，咪咪，不得的，你当不打钱的，你当不背吧，你当不背多少笔，所以喏，咱们这边那边那个那阿宝那上上这个，喏，咪咪就帮谈那个将来赚钱，那么赚那边不打不着，咪咪标着的路标背，边不路压把背。喏，哎咯，哎里路上月打鼓，白露车嘛，露点的嘞是咯。明年，阿勇啊，你啥比？明年喏，阿勇你脱车嘛？阿勇你脱车啊？你啥比咯？你来忙的，谁能拿伊马脚跟地板摆嘛？喏，第四样我上月得嘛嘞？喏，巴掌嘞是咯？你上多的车嘛？马路时间没？你带你的车嘛，老师在那批牌，喏，拿着去。这这天哈，本来也这天也巴得嘞，所以喏，啊这天啊多过咯，喏，是阿片，对吧？那些困难也啊难受，内心也是没变没怪，上月把门路的啥收尾，啊这天就圆满，是的。喏，啊，今年这干肉姑娘个标的六百，喏，十六、那十七、马十七，咪咪肉也，三那标呀，将青羊几的，咪咪爷呢带人那老奶嘛，把老体啊也几年的嘞，哎呀呢，咱们年下的，喏，啊，得谈个老爸，喏，得谈个老爸，啊，六克林奶奶六比罗三大哥，七七到南牛家罗，得开店来嘛啦，喏，这路是吧嘞？那大家么了？过三大人啊，急忙人急忙的喽，店家的三大人上月吧。好比三点上月也没你，不如你有理嘞，是咯？啊，刚上家了，老板看对的你嘛，三点哪不高呢？他们没稍微上月没，所以妹妹也没那个你啥比，那是可能也啊，那时候喏，啊得听爸爸。明明每年干的啥比那啥困难也得谈吗？啥嘞也好，每年都么好，老百卡别人你便宜不搞嘛嘞？喏，老百卡别人你说那个什么老人家便宜了喏，便宜嘛，便宜嘛，老百卡别人说啦。哎呦，第四年那个上月人什么人？这马路这马路便宜嘞？喏，我的呀，买你嘞。老年人偏不拉的，阿开开瑞，这个呗，奥面麻辣，小马个咯，奥面麻巴，路呗变偏接麻的，白单扎起，奥面麻嘞，所以喏，妹妹耶，喏，我哩呀，就是阿头木内度，阿哥的阿对天表的，阿是眼宝嘛，不老的，是阿塞比，喏，卡罗瓦的呀，阿变嘞。不老上月的嘞，说嘞阿婆妈呗，目的嘞就先嘛，哎，努力变车钱嘛嘞。那大理有嘞，先嘛个沙里的伊他话嘞，大理有先嘛哦，父母嘛啥么伊奶喏，公鸡蛋嘞特别的，撕开呢，撕开面大理有得帮伢子咯，喏，垫被把没，喏，垫被把没，哎咯，喏，阿哥第四年嘞，那不得比咯，喏，没先那四年没路伢话嘞，喏，那。张牙里的苦，下马特别多，脚步细路吧，喏，阿里张牙个罗，他呢十三年吧嘞，喏，阿拉过来下马特别多，表姐嘛嘞，阿里表妹张牙个，阿龙的阿娘阿片，喏，这边头他呢，我啥他呢，喏，他里的小路瑞奶嘛嘞，喏，哦，那边嘛是嘞，包括里个罗，阿边的有挂个，可打下马，可没睡觉个，可开那了，喏，可别吧。喏，大理有下边吧，说下边了，先把客人送进走路，大理的路人把路路来，说修容漂亮，不不晒的嘛，啊，大理的多，比如围的走路，不不土的路的啊，
ตัวตาเรียวไอ้บ๊อบชูเรลูเรียเออพอเนาะจะคู่พอตัวเย่ตีลาบเนาะเสียมาจงเงี้ยเราใส่ตัวเราเนาะตัวเย่ตีลาอาตาเนี่ยประเดี๋ยวมันนัดพิวโรโอ้บารุญารุบเนาะไอ้ลูกชาเรียหายเราเสียมาไม่จงบุรุษดีกว่าแต่แม่อาตาเนี่ยประเดี๋ยวลูกเชียนตัวพี่จอมะเลยมีเราไม่เปลี่ยวที่ตามมาเขายังไม่เข้ากูตาเลียพี่อาตาตาเลียยินตาไอ้ลูกนี่เปลี่ยวเลยติดเชื้อเสียก่อนเลย ตัวเรียลีเนาะเออพี่อาดีมาบ๊อบเสียริชีเดบ๊อบเสียริชีมาเออเนาะสิ่งยังลีลูกพ่อเนาะเราตาลีเนี่ยอ๋อซาตาลีอันนี้ป่าละดูเจมาร์เลยเนาะอากาศดำมาบุกไก่ดำมาหุบเป็นเนี่ยอันนี้คลีป่าละแต่แม่เสียมาลีตาเข้าไรตาอันนี้คลีด้วยละเนาะปะเจ้ามาเต็กจีจีเป็นสิ่งลงยิ้มมาหุบเลยเป็นเนี่ยตายยาเลยตัวเจ้าให้เนาะดิแต่เนี่ยนี่จะดีชีเลยอ่ะเป็นเนี่ยตรงใจออกมาบ้าติดละอันนี้ตาชีเลยนี่มาอ๋อซาโอซาสุเลตาลีอา โอ้ไก่ตาตาไปเลยเนาะแต่ไม่ตุ้ดอันนี้ป่ะเนาะอันนี้ป่ะเลยตาเลี้ยเชี่ยแม่มาเนาะตาเลี้ยชาบีรอสามีอ่ะมาเชี่ยป่ะเลยเออเราจะคู่เชี่ยมาจะคู่เปียวแม่ตัวบีรอตัวบีเปียวแม่เออเราเปียวไล่ได้ขามาเฮ้เฮงารู้ดีดีดีตาตาเลี้ยเนี่ยลูกๆก้าวมาไม่ละมาจุ้ยเนาะโอ้จ้าเลยเนาะที่ตาตาเนี่ยอายุจีละตาตาบ้านเราตาเนี่ยอ๋อตาตาเชี่ยปุ๊ดตาที่กำเชี่ยเนาะเข้าไปเชี่ยมาบ้าเปียนเส้นทางเลยสรอเนาะ บ่าวตาเนี่ยอ๋อตาเนี่ยที่เราเสียเนี่ยเลยสิเย็นเนี่ยมาอ๋อน้าทุกคนน้าพี่น้าตาน้าพี่มาพี่เก่งมาเสียมาน้าทุกคนพี่เนี่ยนั่นลิจันว่าเลยเสียมาพี่เจนอะไรนั่นเนี่ยมีอะไรทาวว่ามาสุดจะบ้าสุดเสียมาเรื่องเจ้าเนี่ยทุกคนชี้เดบอ่ะลูกเดียวเนี่ยสกับพี่เมย์ลูกเกย์ซ่าเนาะลูกเกย์ซ่าโอ้ลูกเกย์ซ่าสกับพี่เมย์เกตัวเมย์ที่ลูกเราเอาโอ้ยงจีมาเสียชามาเอาตัว กูยี่เป็นมาเนาะสองสองมาสาธิตพี่หมอเท่ากันเป็นมาบอกเนาะไอ้ลุงยูรีเราบ้านเราแบบพี่เนาะวันนั้นแม่พี่วันยี่จีแบบพี่บอกเราไก่เนี่ยปฏิบัติกูอยากเอาเมียมุ่งเนี่ยปฏิบัติเนาะไอ้ลุงเราแบบขามาไอ้ลุงตัวยาโรมิสุยเอ็งเอาคู่เนี่ยนี่ส่งเอ้ยรวยเอ้ยเนาะแต่ยูโรโหอินเดียเชอร์มาเทนเนี่ยบอกเนาะที่เป็นนิซาลีเนี่ยจะรู้แบบแปลกมาเนาะแบบพี่บอกป้าเอาอยู่ตัวบ้าป้าเอาอยู่ตัวบ้าถ้าพี่แม่เสียมาเอ้ย จะนอนจะมาหรือว่ารอเนี่ยเส้นเนี่ยเส้นขาดเท้าเราไม่ยุบเชียวได้ไหมที่อะไรเดี๋ยวเราเล่าท้าพี่ชูด้วยลูกยาลำยาวไม่ยาวหมดอยู่ด้านหรือยาเลยลิเนาะอสวรรค์แท้จริงสิมาสมชื่อเสียมาหรือเราอสวรรค์แท้ไม่รู้โอ้มาเปลี่ยวลูกเนาะเออแต่แค่อสวรรค์แท้ปีดอกไม่มีเอาเมียมุกโก้เท่าแปะเพื่อปล่อยลามะเจ้าอย่าเลยดิไม่มีโก้ได้เนาะเนี่ยเส้นผิวยาเมะสีเย็นงูแต่แค่สาวเนี่ยท้าพี่ตาเชีย แต่แค่สี่ยังงูมาเพี้ยมก็สองยังท้าพี่ตาดีประตูตาเนี่ยอ๋อสาตาเนาะเอรีแต่ตาตัวดีไม่มีอะไรเอาเมียมุกโก้เท่าแปมเป๊ะสิไหนดอสองจะคู่นี้เนี่ยอยู่สองตัวลูกยาดีเนาะอะไรเดี๋ยวเจเน่เนาะตาจะคู่ท้าเลยนั่นคือเสียมาเนาะดีฮาเลวบอกดีฮาเลวด้วยพี่รอเสียมาลูกด้วยวันเลยสรอฮอบี ดาเลวเราบีดีฮาเลวเว้เราจะมีเนาะพ่อบอกป้าบาลีโอ้พี่รอดเราลุยยามเองนี่ท่าภาษาเลวเสียมาเราเลยบอกก้าวส่งอ่ะโอ้ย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 บอกเนาะก้าวเสียมาเส้นอะไรทำก้าวเดียวเราไม่กูเนาะเนี่ยเลยเออเต้าอันจีได้บอกก้าวยาละอ่ะสาวอาพี่อยู่ตัวยาละเออเอลูกหามอยู่เพียบไหมเออพ่อบีตาว่าพี่เอามาเนาะที่นี่เป็นลูกเพียบเลยมั้งเนาะสาเรียเลยติดพัลลุมยาวแต่มีว่าสมูดเยอะเลยเสียมาพัลลุมยาว อ๋อมาเกิดที่ยี่มิงลาบาเช่เนาะเออเสียมาบาปเย็นท่าทะเลสระเนาะไม่ใช่รู้ว่าเราเออจริงเลยฮ่าเฮ้สูบีรอวันนั้นตาบ้าจำมาบอกเออที่มาเลยเสียมาบาปเย็นท่าเลสระประตูตาอ๋อซาตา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 เนี่ยตัวอะไรจ้ะนั่นสักคนน่ะลองบริโกเสียมาซีเมนท่าบาร์เอ เนาะอะไรบริเลวซีเมนท์ทาบาร์เอ้เออที่บริเลงก็รอเสียมาคุเนาะเนเร่เสียมาเออยักษ์อะไรยังแก่นี่เด้ที่บริเลวซีเมนต์อะไรเนเร่เออเนเร่ด้วยที่บริเลเนี่ยเราได้ข่าวมาไปรู้เรื่องมาเลยสุรอเนาะคุณนางก็พิโอตะลูเบ้ใส่น้ำมันนี่กาทาโดจิโกใส่ที่เปล่าดาวโขลเล่นเนี่ยไก่เนาะที่มาเลยเปล่าดาวโขลเล่นเนี่ยไก่ทาบีโอ้กูโยโย่บริสุรุเชียงใส่ปีมากระดาษเบาโยปีมาทาวตะลูเลิกได้เลยเนาะอารมณ์มาเข้าไปเนี่ย
ဒီဘရောက်သားလေးကိုလက်နဲ့ကိုင်းကိုင်းမင်းရင်စိန်နာမင်းနော်ကာထာတော်ကြီးကိုစုမယ်ဩဇာသားကိုလက်နဲ့ကိုင်းဆရာမင်္ဂလာအောင်သိတိကာထာကိုရွတ်စုမယ်အဲ့ဒီလိုသွားလိုက်မှာနော်ပရိဒပတ်စုံသွားရင်29ခုနှလုံးပရိဖြစ်တဲ့အတွက်29ချိန်ဖြစ်တယ်အဲ့ဒါပြီးရင်နော်ဒီပရိကိုပဲနော်လက်အုပ်ထဲကိုထဲနော်ဒီလိုလေးကိုပေါ့နော် ဒီအပေါ်မှာစေရီတီဩဇာတာဖြစ်ပါတယ်เนาะအဲ့တော့ပရိလေးကိုလက်ထဲထဲထပ်ပြီးတော့ခုနကလိုပဲစေနာမဏိဂါထာနဲ့အောင်သိတိဂါထာကိုထပ်ပြီးရွတ်စုံမယ်ပြီးရင်တော့ဒီတပတ်ပေးသွားပြီဆိုတာနဲ့เนาะဆန္ဒပြုလို့ရပါပြီအလွန်အလွန်အရေးကြီးတော့ เนาะมิมิด้วยอลนอลนสีบวนเยอลกายออมญินผู้ฤด้วยอลนอลนอเยจีเนดออจองอชินยาโกดิโลเนาะดิโลลุบปิรสันดะปุ่มเดโลลุบเดซะมะดิตะตาฤโหที่เสยจันนะเนาะที่เสยจันนะสันนะปุ่มเมปี้ยินนอกเสยนอกแทยันเสยเนาะไอ้ไดมะตั้วเมเสยเมซอราลิคะไรปะรีเสยตะโลอรหันเสยเตอุปมาบ่เนาะ อรหันตมันตมุฏฐ์ด้อสอรหันเสกปี้มาโซปี้มาอรหันตมันตมุฏฐ์ด้อเวสสาสนะเอลุตั้วเดอะกุมะห่อปูเนาะเอริตะต้าโหเล่เนถิถาปิ๊ดซายยากาถาโรโกยุสโซอามาผิดเอ้อดีปะรีลงเนส่งยัดเดเนียมาเนาะผิดหน่ายเนาะปะรีโกตองบัดติอองเสกเป้เสกจันมาเดเนาะดาวะดีปะรีกะบะมาช่ายะมะเล่ซอยิงเอปะรีกะเสี่ยมะยีเวท้าวะเดอะกุลาเมลาเป้ เนาะลาပြည့်အတွက်အစီရင်ပြောတဲ့အချိန်မှာလက်ဆောင်အဖြစ်နဲ့အကုန်း90လက်ဆောင်ပေးဖို့ဆ्याम မစိတ်ကူးထားပါတယ်เนาะအဲ့တော့အဲ့ဒါကတခုပေါ့เนาะနောက်ဆ्याम မလေးအခုဝင်းမီနားထောင်တဲ့ဒဲမှာပရိလုတ်တဲ့ပုံကိုယ်ကြီးများရှိရင်ဆ्याम မလေးမေတ္တာရက်ခံခြင်းပါတယ်เนาะပရိလုတ်တဲ့ပုံကိုယ်များရှိရင်မေတ္တာရက်ခံခြင်းနဲ့ဒါလေးတွေကိုမိမိတို့ရဲ့စိုင်းမှာเนาะမိမိတို့ရဲ့စိုင်းမှာ เนาะအစင်သင့်လောက်ထားပြီးတော့စေနာမဏိဇယသိတိเนาะတကယ်တော့ဇယသိတိလို့ပြောရင်ကိုပြည့်စုံပါတယ်ဇယသိတိပရိเนาะဇယသိတိအောင်ပရိပေါ့ဇယသိတိအောင်ပရိဆိုပြီးတော့အမြန်เนาะဟိုလိုချင်တဲ့သူတွေကိုကိုညီပေးနိုင်ရင်လည်းပို့ကောင်းပါတယ်เนาะအကဲရွေးမြန်မိမိဖာသာဆိုင်မှာသွားပြီးတော့ဝယ်တယ်ဆိုင်ကအစင်သင့်မရှိဘူးဆိုရင်ဆိုင်မှာပြောလို့ရတာကအပေါ်ကဇေဒီလေးကဇေဒီလေးက ဩဇာသားเนาะအောက်ကဒီတရားလေးကသူ့ခေါ်ပေါ်ရှိတယ်ဆရာမမေ့သွားပြီเนาะဒါလေးကကြတော့ဘရောက်သားဒီမှာလေသူကဘရောက်သားဒီလိုသုံးလုံးဆိုင်ထားတယ်ဇေဒီအောက်မှာဘရောက်သားသုံးလုံးဆိုင်ထားတယ်ဘရောက်သားနဲ့စတယ်ဘရောက်သားနဲ့ဆုံးတယ်เนาะဘရောက်သားစဘရောက်သားဆုံးတယ်အလယ်မှာဘရောက်သားထိတ်မှာဩဇာသားเนาะအဲ့ဒီလိုဖြစ်ပြီးတော့တလုံးချင်းတလုံးချားစီဘရောက်ဩဇာဘရောက်နဲ့ဩဇာအဲ့ဒီလိုလေးသွားပေး
lojeng lai da, soro hobi beri lojeng lo beri ya bi, eri beri ma. Siapa ngah tiga ni biro, siapa ngah rotak kulo si barai, aku di beri deh ha. Siapa lo ada lo siasi ari ko, biasen lo sambil mata, macam lo si ko, siapa beri melo, senja cabare, ya eri. Jodha yangmu, eri aswan tadi, si kong, si nang te po. Tapi me lakhanen pogo ka. No, lakhanen pogo ka. Di si yengu lo wa, bama le me lo bu. Tama mo yengu, eri si yengu lo do lo de. Po po, baba we, titi, yao yao, su su, sai sai. Bim bim, bia bia, ma lo bu so yengu le. No, take aswan tempu, jodha yangmu le, nyai kwa nai ma le. No, ero, hobi siyama ye, diberi le lu jen lai da. Di beri ni ni mah, senjir mah, mahal pun no. Ari lo matuai mana no? Di kat di, dah dah lah, no? Dah dah di, di di beri ni senjir dah dah di, ye jisong cete, no? Beri ni senjir dah dah di, beri ni dah dah nak ku tu tu ba, beri di bobo baba sanggul lu jare, dah dah ngaruh nenek ni window window cete, dah berkuat, no? Ero hobi, ero beri ni dah ni ya. Alu mana? Atu tu be. Nampak tu, aje cerita kan? Di dalam aku be, lalu lalu, beri ni be, sanggup sanggup. Mimi di, aku lalu yang mesure, no, ada je, asyiknya mah. Belau, seni pi,
Sana bien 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 bien都怕了来说也没个没说派不能来太多的。那么有的都买了也没有八多的。那边没也没的明明那八文件嘛是的对的啊那样吃的谁签的木狗也是谁签的对明明看那个嘛也没来说到。那边没不来的也没不能我没说派呢地带没一天太多了。地也没哈也没带没事的都看那个嘛地也没长吃的啊那那样那个地路呗下马嘎来呗喏打理个地茶变成上月饼嘛没水肉饼嘛吃的多多过场没漏眼喏地个亚拉没昂钱没个啦现在你哈妹妹看那个嘛地变不开开吧来的那张过场来楼上我楼吧来不地个不能弄来下马的那啥可能弄嘛喏亚里耶那啥可能弄喏那啥可能弄那啥可能弄说了他们地阿雷啊嘛宝喏地地阿伦那啥可能弄喏都先拿的喏地不地有先拿的本身的地太马是你的谁的也奥马来不到别的拍马来不到去的喏别人不要别人恶啥不要别人恶啥呢这路端来的不要马多少呢阿爸妈谁的过了恶啥呢恶啥的那恶啥的大呢上月他的贴吧的那哎呦咪咪肉怕的咪咪肉塞你妈多比肉这路里路比吧手比肉那哦哦啦弄里呢爱来包那大家肉现在没事了哦啦弄呢爱马亚没得包呢住吧的那阿罗里阿来吧阿罗里老吧喏阿拉所以先别把妹好吧别给阿罗我接受点嘛嘞